အားပေးရတော့ဆိုင်းဆိုင်းလာအားပေးရပါတော့ညီမတို့အားလုံးဆဆိုင်းဖန်တွေပါရှင့်မမတို့ပေါ့ညီမတို့အပြင်ညီမတို့ကြံတဲ့တငယ်ချင်းတွေပါရပါတော့ဆဆိုင်းဖန်တွေပါမျော်လင့်တာကတော့အများကြီးမျော်လင့်တာရဲ့ရှင့်ဟိုဆဆိုင်းကဘယ်ရပဲလှုပ်လှုပ်အကောင်းဆုံးနေပဲလှုပ်ခဲ့တဲ့သူပေါ့လေသူလှုပ်တဲ့အရာတိုင်းကိုသူအစွမ်းကုန်ကြိုးစားရတယ်ပေါ့နော်အားတုံခွန်နဲ့ကြိုးစားတယ်ဒီကားယူအများကြီးလည်းမျော်လင့်ထားပါတယ်ရှင့်ညီမတို့လည်းအများကြီးမျော်လင့်ထားပါတယ်ပေါ့နော်အရှိမလည်းသူကအကယ်ဒမီတစ်ခုရထားတယ်နောက်ထပ်လည်းကားကြီးတွေအကုန်လုံးလည်းသူကတကယ်ကိုကြိုးစားထားတာတွေမြင်တွေ့နေရတယ်ဖြစ်တဲ့အတွက်ကိုသူ့ရဲ့ fan တွေအနေနဲ့ကတော့သူ့ကိုထပ်ပြီးတော့အကယ်ဒမီရစီခြင်းနဲ့ပြီးတော့အများကြီးလည်းသူ့အစင်ပေါ်မှာတွေ့ကျင်သေးတယ်ပေါ့နော်ရှိုးပွဲတွေလည်းအများကြီးပြန်ပြီးတော့ကြည့်ကျင်သေးတယ်ပြီးတော့ဒီရုပ်ရှင်တွေပေါ့နော်ဒီအခုလိုချစ်သူဟိုဒါပန်းမွှင်းဖြစ်ခဲ့လည်းရုပ်ရှင်ကားလိုပဲနောက်ထပ်ကားကြီးတွေလည်းအများကြီးကိုမြင်ကျင်ပါသေးတယ်ပြောပဒေရှူလေးလည်းလုပ်စီခြင်းတယ်ပေါ့เนาะအများကြီးလွမ်းနေရှူပေါ်မှာအဲ့လိုအစင်ပေါ်ကနေဆိုင်းဆိုသမျှအောက်ကနေပြီးတော့နားထောင်ခြင်းတယ်ဆိုလိုက်ဆိုခြင်းတယ်ပေါ့เนาะရှူလေးလည်းလုပ်ပေးဖို့အများကြီးတောင်းဆိုပါတယ်ရှင်အာအဲ့ feeling ကတော့တကယ်ပြောမပြတယ်ပါဘူးလုံးအမြဲကြီးပါဝဲဝါးရယ်ရှင်တစ်ခါမှလည်းအဲ့လိုဆဆိုင်နဲ့တွေ့ဘူးတယ်ပေါ့เนาะခဏခဏအဲ့လိုဖက်ဘူးတယ်မဲ့အဲ့လိုပါသူ့လက်နဲ့ပါဟုတ်တစ်ခါမှတော့မထိခံဘူးပေါ့เนาะသူပါတိလဲအချိန်မှာတကယ်ကိုအမြဲကြီးတယ်ကြာပါပြီးတော့ပြောပြတယ်မကစ်ကိုလည်းအများကြီးကျေးဇူးတင်ပါတယ်ရှင်မကစ်ကလိမ့်မိလိုက်လေးလို့ပြောလိုက်စီမှာညီမပူပြီးပို့ပြောသွားပါတယ်ရှင်ဟုတ်ကဲ့ပကာဒနာမှာပါတဲ့အချစ်တစ်ခုကိုမြင်ရတယ်ရိုးရှင်းတယ်ပြီးတော့အင်းလေးပေါ့တကယ်အင်းလေးဆိုတာလည်းလူတိုင်းသွားကျင်တယ်မရောက်ဘူးတဲ့လူဆိုတော့သွားကျင်တဲ့နေရာတစ်ခုကိုတကယ်ဇဝင်ကိုလုံးဝပြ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 ရိုက်ထားတာတကယ်ကို production တစ်ခုလုံးလည်းလေးစားရပေါ့နော်မင်းသားမင်းသမီးတွေလည်းအများကြီးအခက်အခဲတွေကြုံခဲ့ရတယ်ပေါ့နော်အဲ့ကောင်ကဟိုတိကာတွေရှိတော့ပေါ့နော်အများကြီးလည်းအောင်မြင်စေချင်ပါတယ်ရှင်ဟုတ်ကဲ့ညီမတို့လည်းကြည်ရရှုခင်းလေးတွေနဲ့ပေါ့နော်သူတို့ရဲ့ရိုးရှင်းတဲ့ဝတ်ပုံစားပုံလေးတွေပေါ့နော်ပြောပုံဆိုပုံလေးတွေကအစားဒေတာကန်ဒလိအတိုင်းကိုပြောဆိုနေတာဆိုတော့လေအဲ့လိုပုံစံလေးတွေကိုကြည်ရတဲ့အတွက်လည်းအရန်ဟိုပျော်မိရပေါ့နော်ပီတိလည်းဖြစ်မိတယ်တခါတလေမှကိုကအရန်သွားကျင်တယ်ဒါပေမဲ့ဒီလိုရိုးရှင်းကားကြီးကြည့်လိုက်တဲ့အချိန်မှာကိုတကယ်ရောက်သွားတယ်လို့ခံစားရတယ်ပေါ့နော်အဲ့လို feeling လေးတွေလည်းရတဲ့အတွက်လည်းအရန်ဟိုကျေးဇူးတင်ပါတယ်ပြီးတော့ကိုဆိုင်လည်းဒီထက်ပို့ပြီးတော့ဟိုစူးစမ်းထားတာတွေလည်းတွေ့လိုက်ရတော့လေပို့ပြီးတော့လည်းသဘောကျတယ်ပေါ့နော်မကစ်လည်းဒီထဲမှာဆိုရင်ရိုးရိုးလေးနဲ့ပေါ့နော်လှနေတာလေးတွေမြင်တွေ့နေရတာပေါ့နော်လိုမျိုးဆိုတော့အရန်ဟိုဟိုဒီဟိုရုပ်ရှင်ကားယူအရန်အောင်မြင်စေချင်ပါတယ်အောင်မြင်မယ်လို့လည်းထင်ပါတယ်ပြီးတော့အခုလာမယ့် February 2ရက်နေ့မှာပေါ့နော်ချစ်တူတာပန်းနွေးဖြစ်ခဲ့လေစကားယူရုပ်ရှင်ပြုံးမှာအကုန်လုံးမှာခြားပြတော့မှာဖြစ်တဲ့အတွက်အတယောက်ချင်းစီတိုင်းလာကြည့်ဖို့လည်းဖိတ်ခေါ်ပါတယ်ရှင်ပေါ့နော်အင်းလေးမရောက်ဘူးတဲ့လူတော့အင်းလေးရောက်သွားတယ်လို့ခံစားရမယ့်ကားမျိုးပါပေါ့နော်အဲလာကြည့်ဖို့လည်းအားလုံးဖိတ်ခေါ်ပါတယ်ရှင်